ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့စမှုဆောင်တွေအတွင်းတရားဥပဒေစိုးမိုးမှုရှိအောင်ဆောင်ရွက်ရမှာဤဥပဒေနဲ့ကာကွယ်ခြင်းသာမဟုတ်ပဲရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့ထိရောက်စွာအရေးယူဆောင်ရွက်မှုတွေလိုအပ်တယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဗန္ဓာယီစီမံကိန်းနဲ့စီးပွားရေးကော်မတီရဲ့ညှက်ပတ်လည်အစီရင်ခံစာမှာဖော်ပြထားပါတယ်။ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဗ
ပဝင်းကျင်ကောင်းဖြစ်အောင်ဖန်တီးနိုင်ရန်ဆိုတဲ့အချက်နဲ့လုံးဝစန့်ကျင်နေတယ်လို့အစီရင်ခံစာမှာထည့်သွင်းတင်ပြခဲ့ပါတယ်။အဲ့ဒီအစီရင်ခံစာမှာဂျပန်နိုင်ငံကစစ်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့တွေ့ဆုံစဉ်ကမြန်မာနိုင်ငံကိုနိုင်ငံသားယင်းညုံနယ်မှုဝင်ရောက်မှုတွေကိုအခမ်းအနားဖြစ်နေတဲ့စိန်ခေါ်ချက်တွေနဲ့ကြုံတွေ
စမှုဇုံတွေအတွင်းတရားဥပဒေစိုးမိုးမှုမရှိခြင်းကြောင့်ဖြစ်တာကိုတွေ့ရှိရတယ်လို့အစည်းအဝေးခန်းစားမှာဖော်ပြထားပါတယ်။ အစည်းအဝေးခန်းစားမှာပါရှိချက်အရစမှုဇုံအတွင်းလုပ်ငန်းရှင်နဲ့အလုပ်သမားတွေအပေါ်တရားဥပဒေစိုးမိုးမှုရှိစေဖို့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့ဤဥပဒေနဲ့သာအကာအကွယ်ပေးရန်မဟုတ်ဘဲမြေပြင်အခြေအနေမှာလည်းထိရောက်စွာအရေးယူဆောင်ရွက်ဖို့လိုအပ်နေတာဖြစ်တယ်လို့ဗန္ဒာယီစီမံကိန်းနဲ့စီးပွားရေးကော်မတီရဲ့ဥက္ကဋ္ဌဒေါ်စန္ဒမင်းကအခုလိုပဲပြောပါတယ်။စက်ရုံပိတ်သိမ်းခဲ့ရမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။စက်ရုံယာယီပိတ်သိမ်းခဲ့ရတဲ့ရွှေမိပလတ်စတစ်စက်ရုံဆိုရင်မြည်သည့်ပြစ်ချက်ကြီးကြီးမားမားမရှိဘဲစက်ရုံပိတ်ကစစ်ဆေးအဖြေရှာမှုကြန့်ကြာနေခြင်းတို့ကြောင့်လုပ်ငန်းဆုံးရှုံးမှုတွေဖြစ်ကနောက်ဆုံးလုပ်ငန်းလျှော့ချပြီးစနစ်ကျော်အရှိန်ဟုန်ကောင်းတဲ့လေပတ်နေခဲ့တဲ့စက်ရုံမှာထိရောက်တဲ့တရားဥပဒေစိ